ดาวอมาบัวเนี่ยไดซายเนี่ยโหปะจีเลยสุทาไปไอ้ปะจีเนี่ยก็ပြောเลยใส่หยองซงลูหยองซงนี่อาจารย์อมาฉะปะอ่ะบาရှင်ดาพระมาอุซงเนี่ยนาวซงปวยบ่เนาะตะคามาเลยบัวมาไม่หลบผู้พระมาอุซงปวยผิดเด้นาวไปตะตะมาเลยตะคาเว้ยบ่เนาะตะแยกไปหลบดาบาดาวอมาคอลเลคชั่นลงท้ายไอ้ปะจีเนี่ยอมาฉะปะอ่ะบ่เนาะดา not for sayဟိုပါပေါ့ဟို not for say ပွဲလေးပေါ့เนาะတကားမှာတော့မရောဘူးဒါပေမဲ့အမဒီပွဲကိုလည်းအမချစ်ခင်တဲ့လူနည်းစုလောက်ပဲပေါ့เนาะမိသားစုစံလေးလောက်တာပါလူနည်းစုလူရွေးဖိတ်လိုက်ဖိတ်တာပေါ့เนาะဖိတ်ပြီးတော့လောက်တဲ့ပွဲလေးပါရှင့်ဒါတော့အမဘွားနဲ့တိုက်ဆိုင်နေဟိုပကြီးတွေကိုစုထားပြီးအဲ့ပကြီးတွေကပြောတယ်စိတ်ရောင်ဆုံးလူရောင်ဆုံးကြီးအကြောင်းအမချပြတာပါရှင့်ဒါပထမဆုံးနဲ့နောက်ဆုံးပွဲပေါ့เนาะတကားမှာလည်းဘွားမှာမလုပ်ဘူးပထမဆုံးပွဲဖြစ်တယ်နောက်ပြီးတသက်မှာလည်းတခါပဲပေါ့เนาะတရက်ပဲလောက်တာပါမမတော့ကကြတော့လေအစတည်းကသူနဲ့အမနဲ့ကလမ်းကြောင်းကြီးကမတူဘူးကိုကကြတိုက်ခိုက်ရင်ဒီပညာရှင်သူကကြတော့အမသူကအမှုပညာနဲ့ပတ်သက်တာတွေအကုန်လုပ်တယ်အမပြောသလိုပဲအဲ့ဘော်ဒီကြီးတွေနေအောင်သလုံးအကောင်ကြီးတွေသာကြည်ရသူကစိတ်ထားတအားနုတာထက်ကနေဆိုဘီကနေဆိုလေအမကိုဗီဒီယိုကခေါ်ပြီးငုံမဲတိလာသူကသူအဲ့လိုတွေပေါ့နော်ပြင်ကိုစီကိုအတင်းပြေးလာမယ်သူကအာမအာလို့အချိန်နေပေးပေါ့နော်ခါကြလို့ရှိရင်အမတို့အဲ့ဒီကိုဗစ်ကာလမှာပို့ပြီး close ဖြစ်နေပေါ့နော်နှစ်ယောက်ကသူလည်းအလုပ်တွေပါကိုကလည်းအိမ်ထဲမှာပဲနေဆော့လေသူကလာတယ်လာပြီးရင်နှစ်ယောက်တော့အတူတူစားကြတယ်အတူတူစားပြီးခွန်အားရှိများလေးပြပြပေါ့နော်ဘာပဲပြောလေမိဘနဲ့ဝေးတဲ့သူပဲဖြစ်ဖြစ်မိဘဟိုအပြီးမရှိတော့တဲ့သူပဲဖြစ်ဖြစ်လေအနာနီးရဲ့ကိုအမလို့အမေလို့ဖြစ်နေပြီဆိုလို့ရှိရင်အဲ့လိုလူတွေကရင်ဖွဲ့ရတာပို့ပြီးတော့ပို့ပြီးတော့သူစိတ်ထဲမှာခွန်အားမွေးတယ်လို့ပေါ့နော်ဟိုလူတိုင်းကလေကိုအနီးကတည်းကရောက်ကိုပြောမိတဲ့ကြဒီအဲ့လိုအချိန်မျိုးမှာအပြန်လည်စကားပြောရင်းနဲ့အမားတွေပါပတ်သွားခဲ့လို့ရှိရင်လူတွေကဟိုအရင်တယောက်အရင်အောင်မြင်တဲ့အချိန်ကျရင်အဲ့ဒါထိုးချစရာဖြစ်ကောအဲ့လိုဟာမျိုးဆိုလို့ရှိရင်အမားတို့ကြတော့ဘယ်လိုလဲဆိုတော့တော်တော်အပြစ်ပြောပြီဆိုရင်အပြစ်မဟုတ်ဘူးဒါကတို့တွေပြင်ရမယ့်ဟာလေးအားနဲ့ချက်ကလေးအများနဲ့ဆိုလို့ရှိရင်ဒီလာပို့ပြီးဆင်ကျင်လို့ရမယ့်ဥစ္စာမျိုးလေးတွေကိုချင်းကိုချင်းနဲ့ပြောသွားမယ်ဟိုထမ်းရတယ်ကြတော့ထမ်းဟိုပိတ်တယ်မှလည်းတင်တယ်ဒီလိုညီမတွေဆိုလည်းခဏခဏပြောပြတယ်သူတို့ကလည်းချမ်းစကားတွေဆိုလိုက်မှတ်တယ်နော်လိုက်မှတ်ပြီးတကွဆိုသူတင်ကျင်ရင်အဲ့လေးတင်မယ်နော်အမဟိုစကားလေးပြန်ပြောပေးပါအဲ့စကားကြိုက်လို့အဲ့စကားအတိတ်ပဲသူရမ်းကြိုက်နေတယ်အဲ့ဒါသူတင်မယ်နော်သိလားဟိုဘယ်လိုလဲဆိုတော့နှစ်ယောက်စလုံးဟိုစိတ်ပညာဟိုအထူးပြုတွေပဲဟိုတက်ကတုံမှလည်းလေအဲ့ဆိုအဲ့တော့လူတွေစိတ်နေစိတ်ထားကိုလည်းပိုတိတယ်ပိုမြင်တယ်ကိုကုတ်ကိုလည်းပို့ပြီးတော့ဟိုနှစ်သိမ့်နိုင်တယ်ပေါ့အဲ့တခုခုဆိုလူပဲဝမ်းနေတတ်တယ်ဒါပေမဲ့နှစ်သိမ့်နိုင်တယ်ပေါ့အဲ့လိုမျိုးဆိုအဲ့နှစ်ယောက်ကအဲဟိုဘယ်လိုပြောမလဲတခုခုပြပြလိုက်ရင်ချက်ချင်းသဘောပေါက်သွားကြတယ်အဲ့ဒီမှာသူ့ကိုပြပြဖြစ်တယ်ညီမလေးလမ်းကြောင်းကတို့တွေကဒီလိုမျိုးပဲသွားမယ်ညီမလေးမှာ follower တွေအများများနေပြီချစ်တဲ့သူတွေအများများနေပြီညီမလေးက professional လမ်းကြောင်းကိုဘယ်လိုသွားချင်တယ်လဲပေါ့နော်ဒါမျိုးလေးဈေးတွေရောင်းလိုက်ရောဆိုလဲဆိုအရင်နည်းမရှိကြဘူးသူအမဆိုလည်းပညာပဲအရင်နည်းရှိတယ်သူဆိုလဲအလိုပဲလေလူချစ်လူခင်ပေါ်တာနဲ့သူစိတ်ထားကောင်းတယ်စိတ်ရင်းမှန်လေးပေါ့ဒါလေးပဲရှိရဆိုအဓိကတို့ရေလူကလည်းအားပဲရေရက်တီပေါ့ဒါပဲလို့တာအဲ့တော့ तू ကသူဟိုလမ်းကြောင်းကိုသူဆက်မသွားချင်တော့ तू စားခဲ့တဲ့ဘောင်းမှာ तू စအောင်မြင်ခဲ့တဲ့လမ်းကြောင်းကို तू ရေချေတော့ကို तू မရွေးချယ်တော့ဘူးအာ तू ဒီလိုပေါ့နော်အဲ့ဒီ तू အိတ်ကလေးတွေရောင်းမယ် तू အထည်တွေရောင်းမယ်ဆိုတော့ဟော तू ရောင်းမယ်လဲဆိုတော့သူ့ကိုယုံကြည်ချက်ခင်နေတဲ့သူတွေကဒိုးတွေတောင်မသိဘူးနောက်ွယ်မှာရှိပြီးသားအစင်းသင်းသူ့ကိုရောက်လာပြီးပံ့ပိုးကြတာအဲ့တော့ကိုရီးယားကျတော့ညီမချင်းကိုခွန်အားပေးရတဲ့ပံ့ပိုးတယ်တခြားသူတွေကလည်းသူတို့တတ်နိုင်တာနဲ့ဝိုင်းပြီးပံ့ပိုးကြတယ်လူတယောက်ကိုလူကောင်းဖြစ်စေချင်ကိုဘလောက်ပံ့ပိုးပေးလဲဆိုတဲ့အပေါ်မှာမူတည်ပြီးမှပဲတို့တွေအဲ့လိုဝေဖန်ပိုင်ခွင့်ရှိတယ်ချမ်းယူစားတာပေါ့နော်အဲ့တော့ကိုလည်းဘာမှမကူညီဘူးဘူးအဲ့ကိုလည်းသူ့ကိုဘာမှအားမပေးဘူးပဲနဲ့အဲ့တလွတ်ကြီးဝေဖန်တိုက်ခတ်မယ်ဆိုလို့ရှိရင်တော့အဲ့ဟာကျတော့ဟိုချမ်းတို့တွေကလူသားချင်းမဆန္ဒရရောက်တယ်လေဟုတ်တယ်မလားဟုတ်တယ်အမကျတော့ဘယ်လိုမျိုးလဲဆိုတော့အမနဲ့ဇာနဲ့ကြမှာဒါအမဆိုလဲသူ့လုပ်ငန်းမှာသူ့ကုမ္ပဏီမှာသူ့အောင်မြင်တာပဲအဲ့တော့ဇာတို့နှစ်ယောက်မှာတောက်နဲ့တောက်အောက်ဖက်လန်တာလည်းမရှိဘူးအတင်းပြောရလည်းမရှိဘူးအမနဲ့တွင်အလုပ်ကြောင်းမယ်နှစ်ယောက်ပြောပြတယ်ပေါ့နော်အဲ့သူကအမဆိုလဲဘာပွဲလေးလုပ်လို့သူကတသေးလေးပွဲတသေးလေးရအစားအခုသူ့နိုးဘူးတယ်မှာပွဲတောက်လျှောက်လုပ်တဲ့ထီစားဘယ်တော့မှမမေ့ဘူးသူအမြဲဖိတ်တယ်လာနိုင်တယ်မလာနိုင်တယ်သူအမြဲဖိတ်တယ်ဇာတို့ကဒါပေမဲ့လူဆိုတာအမြဲတမ်းတွေ့ပြီးဟိုတိရမလားဟိုแท้ဖြစ်နေမှာမဟုတ်ဘူးကွာတိလာဟိုစိတ်ထဲမှာတောက်နေတောက်ကရှိနေပဲချိန်ပဲဖြစ်ဖြစ်မိတ်ဆွေဇာဘယ်သူနဲ့ပေါင်းလို့အမမဆိတ်ဆိုးရလည်းမရှိအမဘယ်သူနဲ့ပေါင်းလို့ဇာဆိတ်ဆိုးရမျိုးလည်းမရှိဟိုဇာတို့အမတို့ကကြတော့စိတ်ရှင်းတယ်တောင်းတော့မရှိရင်ရေးတောက်ပေါက်မှန်းနေတယ်အဲ့လိုချီးရငားတာလည်းမရှိဘူးအမစီလည်းအမရောအမတော့အမပို့ပေးရမြန်အမဒုက္ခရောက်တဲ့ချိန်တော့အဆင်မပြေဆိုဖုတ်ပြတာမရှိသူလှမ်းလှမ်းထည့်ပေးရဲ့အဲ့လိုပေါ့နော်ညီမလေးစိတ်တက်ခွန်အားကြောင့်ညီဘာစားအဲ့လိုမစားမှဆိုကိုတောက်ထဲနေအိမ်ပြန်အိတ်တဲ့ချိန်လောက်ပဲသူပြန်ပေးလွတ်တာပေါ့နော်အိမ်ကိုဆိုဒါပေမဲ့အမဘလူနဲ့ပေါင်းပေါင်းကဘယ်တော့မှအမဒီလူကဘောင်ကောင်းပါသူကိုဘလူနဲ့ပေါင်းပေါင်းအမအဲ့လိုမျိုးဝေဖန်နိုင်ပါတယ်တော့မရှိဘူးညီမလိုပဲအဲ့နေဘလူလေးတော့ဘလူပြင်လိုက်ပေါ့နော်ဒါကတော့မိတ်ဆွေကောင်းနေမှာပါအဲ့ဒါအမက
อะกองเลยเจตุเตียวเลยตีตะแดนเนี่ยกูบอกมาเจตุชิแค่บูเรนดูริโอช่วยพี่ก็ผิดตาบ่เนาะดิโลปวยเลยมาตัวริอ่ะกูอามินซีชินเนี่ยเมษวยซีสู่ดากูก้องจูหลุลาไอ้หลุมาเมษวยซิโลขอดากูเนี่ยก้องหยาก้องจูบ่เนาะอะกูสู่อามาดิโลเนี่ยเอายောက်โหสิทธิ์มอเรบาลุเปลี่ยนย้ายตาเลยถ้าอามาก้องจูหลุลาไอ้หลุมาสิทธิ์มอเรไลฟ์กูบาลุเนี่ยโหอามารู้สู่ยินตัวซุ่นลงไล่ตาวันตาเลยทุกคนน่ะเปียวตัวตุลบ่ตะชู่อ่ะจ้ะสิทธิ์มอเรไลฟ์กูบาลุไม่ย้ายตาอายุเยชิสู่ดาถ้าอามาเมษวยก้องหลุมาไม่ตะหมัดบ่เพราะสู่ตัวอามาอะยินโหลไปเปลี่ยนซีเจดาอามาอะยินโหลတော့ဖြစ်ရှင်တို့ဒီလိုစူးစမ်းခဲ့ရလေအဲ့လိုမျိုးပေါ့နော်အမဆိုလေဟာသူ့ဘာပွဲလေးပဲဖြစ်အမတော်တော် respect ပေါ့နော်ကိုဆိုလေအမဖိတ်လို့ရှင်အာမအာရအောင်တော့ရတယ်အဲ့လိုညီမစိတ်ပေါ့နော်ဒီနေ့ဆိုလေအမသူ appreciate လုပ်တယ်ဒါကြတော့အမတို့ကပွဲလို့ဒီမတို့ရဲ့အဲဒီစီးပွားရေးတိုင်းမောင်းမှာကြာမခေါ်တော့တော်တော် appreciate လုပ်တဲ့ပွဲလေးပေါ့နော်ဒီမှာကကြတော့တယောက်အောင်မြင်တယောက် appreciate လုပ်ဖို့ကအရန်မေ့တက်ကြတယ်ဟိုကဲ့ရဲ့ဖို့ကအများကြီးဆိုတော့ဒါကအမတို့အမ appreciate လုပ်ပေးတာသာသူ appreciate လုပ်ပေးတယ်အမကမဟုတ်ဘူးပေးတယ်သူချစ်တော့ပေးသွားတယ်အမအဲ့လိုအမကဘယ်တော့မှမတောင်းတယ်မဲ့အမကလုပ်ပေးတယ်အပိကိုကလေတမိုးကြီးလက်ဆောင်ပေးမွေးနေ့ပေးနေမှာလဲမယူလာနဲ့နော်ဈေးအတင်တက်မယူလာနင်ကဟိုရုံးကန်ရတာတော်လွဲတာမဟုတ်ဘူးနင်ဒီချင်းနဲ့ရောက်ဖို့နင်ဘယ်လိုစူးစမ်းခဲ့ရတယ်နင်ကိုနင်ဒီတော့ဘယ်တော့မှအမကမယူကိုကလေတမိုးကြီးလက်ဆောင်ပေးတော့ပြန်ပေးတာအဲ့လိုမျိုးဟိုကတော့အမြဲတမ်းကိုယ့်ပေါ်မှာအမကြောက်ဘူးပေးတိတ်တိတ်လေးပေးတာအမြဲတိတ်တိတ်လေးပေးတာကိုမရအောင်သူကအမတက်တက်ပြီးအမြဲတိုင်းမတင်တာအခုလည်းအဲ့လိုပဲအတိတ်တိတ်လေးထိုးပေးရင်သူပေါ်ထုတ်တာသူကိုကိုအမားပေးတာဆိုတမိုးထားတယ်ဘလို့ပဲဖြစ်ဖြစ်ကိုမရှိတော့ဆိုလိုက်အဲ့လိုအမြဲတမ်းသူတက်တက်လေးစိုက်လေးတက်မှာပြောဒီမှာမဂဇင်းနေဖတ်ဖို့စိတ်ထက်ခွန်အားဖြစ်ဖို့သူအဲ့ site လေးမှာဖြတ်ထည့်ပေးလိုက်တယ်အဲ့လိုတိုင်းပေးမယူကိုကအဲ့လိုမျိုးဆိုဒါတော့ဒီနေ့တော့အမဒါကိုအမကို appreciate လုပ်ပြီးတော့ပေးရပါဘောเนาะဒါကသူချစ်လို့ appreciate လုပ်ပေးရပွဲဆိုပွဲလေးဖြစ်သွားတာပေါ့เนาะအမလောက်ဒီလူများမဲ့တော့မထင်ဘူးပြောပန်းစည်းတွေဆိုလဲဒီကျုံခုံပေါ်မှာရှန်လန်ပြီးအောက်တောင်ပြုတ်ကြအဲ့လိုမျိုးဆိုကိုစီးပွားရေးအတိုင်းဝိုင်းလူတွေပဲလာတော့အယံဝမ်းသာအမကကိုနှစ်ယောက်စလုံးတူတူပေါ့နော်အမားတို့စူးစမ်းခဲ့တဲ့ချိန်ညာလေးတူတယ်အောင်မြင်တဲ့ချိန်မှာလည်းနောက်ဆုံးတော့အတူတူပဲဆိုတော့အမားနဲ့ကတော်တော်လေးကန်ဆက်တယ်ညီမရဲ့လိုတော့ပြောလို့ရတကယ်ညီမအရင်နေပေါ့နော်လိုတော့ပြောလို့ရပါဆိုခန္ဓာကိုယ်ကိုယ်လုံးပေါ့ကြတူတယ်ခံယူချက်ချင်းကလည်းတူတယ်တူတယ်တူတယ်ခံယူချက်ချင်းကလည်းအရင်တူတာအဲ့လိုမျိုးအမားကတော့အရင် strong ဖြစ်တယ်အမားကလည်းပြုတ်ပင်ပေးတယ်လေရမမရမရဘူးတကယ်တော့လည်းပြည့်စုံငိုရောတာကသူကရမငိုဘူးအားငယ်တက်တဲ့အမားကြာနေသူကရားငယ်တက်တဲ့ဆရာငယ်တက်တဲ့ဒါကြောင့်လည်းဒီဒီကိုခံစားတတ်လို့ရတာဆရာငယ်တက်တဲ့ပေါ့နော်ဟောပြီးတော့ဒီဟောအမားကြာတော့နည်းနည်းနုတယ်နုတယ်ဆိုတာနှလုံးသားနည်းနည်းနုတယ်အမားလည်းသူကအမားပြောပြီးတော့အားနုတာကိုဒင်းဟင်းဆိုတော့ဟင်းပဲအမားကြာတော့ပြောပြီးလဲအဲ့လိုအမှတ်မရှိဘူးအဲ့လိုမျိုးပေါ့အမှတ်မရှိတဲ့လူကလောကကြီးမှာနှစ်ခါပြန်ပြောနာတယ်ရတယ်နာတယ်ဘာကိစ္စဖြစ်ဖြစ်ဆိုအမှတ်မရှိအမှတ်ရှိတာများတယ်အမအခုအမတင်လို့အခုတော့အမှတ်ရှိသွားတာဟိုဟာ10နှစ်ကျော်နော်10နှစ်ကျော်နော်10နှစ်ကျော်10နှစ်ကျော်ပေါင်းတာအဲ့ဒါဘိုးလေးလမ်းကြောင်းတွေလည်းမတူဘူးသိရမလားမတူဘူးကတခြားစီလေသူ့လမ်းကြောင်းကတခြားကိုကလည်းဂျူရိုတက်ပြက်လုံးတွင်းနေတဲ့သူအဲ့ဒါမဲ့သူကသူ့ကြည့်လိုက်တော့လည်းသူကလေဟိုကိုတက်တာချမ်းခပတ်နဲ့တီအများကြီးနဲ့ဒါပေမဲ့ညာဘက်လေပွဲရီပါသွားပြီဆိုလို့ရှိရင်တွားရင်လေသူကလေအမဒီမှနေကားပတ်ကင်နားမှာရက်ဆိုင်ရှိလို့တိလာကိုကိုသူကပြန်ပြီးတော့ဟိုဘလို့လဲကောင်မာလေးလို့ထင်နေရလားမသိဘူးသူကသူဘာကြီးထင်နေရလဲတော့မသိဘူးဒါပေမဲ့တက်ကနေဆိုရင်ကျတော့ line ပေါ်မှာသူများ comment နဲ့ထားအောင်တော့ငိုတာစိတ်ရမ်းခံစားတာစိတ်ရမ်းခံစားတာသူကအဲ့လိုမျိုးအမကိုထိခိုက်စေမယ့်လူတယောက်ကပြောလိုက်ပြီးအမမရသူအပေါင်းစစ်ကြီးလို့ခဏခဏလောချာပြောဝင်မဲ့ပြောတာအဲ့ဒါကိုငါသူ့အကြောင်းတယ်အဲ့ဒါကြီးကမလုပ်ရအောင်ကိနော်မလုပ်ရအောင်သူကအနိကက်နေခဲ့ခါကျကို့အကြောင်းသူကအတိဆုံးမဲ့ဆိုအမဝင်ပြောတယ်ဒါပေမဲ့ဇာတို့အမတို့ကကြတော့လူမှန်စိတ်မှန်နေတော့လူချစ်လူခင်လည်းပေါ်တယ်နောက်စီးပွားရေးမှာဆိုလည်းနေရာရအမဆိုလည်းသူ့ company နဲ့သူလုပ်တယ်အဲ့လိုပေါ့နော်လူကဟိုသူစိတ်ကောင်းရှိရပါမှာမူတည်ပြီးကို့ရဲ့အမခဏပြောသလိုပေါ့ကို့ကစိတ်ကောင်းထားလို့ရှိရင်ဘယ်ပါတာပဲလူမျိုးမဆိုမိကောင်းစိတ်ကောင်းရှိရဲအဲ့ကောင်းကျိုးကပြန်ခံစားရတာပဲ